ဒီနေ့ကနေ့ကရှင်ပြိုင်ကစားခဲ့တဲ့ထိုင်းလီတူပွဲစဉ်29ရက်ပွဲစဉ်တပွဲအဖြစ်အန်ကောင်းမန်ရဲ့နဂုံရရှာစီမအတင်ဟာအီဆိုရဲ့ကာဆက်ဆက်အတင်နဲ့ထိတိုက်တွေ့ဆုံခဲ့ပါသည်အဆိုပါပွဲစဉ်မှာအန်ကောင်းမန်ကနဂုံရရှာစီမအတင်ရဲ့တိုက်စစ်နေရာကနေပွဲထွက်လာခဲ့ပြီးအီဆိုကတော့ကာဆက်ဆက်အတင်ရဲ့ကွင်းလယ်နေရာကနေပွဲထွက်လာခဲ့ပါ ဝေစာတဲ့မှာပဲအီဆိုရဲ့ပေပုံမှုကနေအသေးဖော်ရဲ့ကံတူချက်လွှဲချော်သွားပြပါတယ်အသေးဖော်ရဲ့ပေပုံမှုကနေအီဆိုကအန်ကောင်းမန်ကိုခုပြီးတော်လုံးရှင်းထုတ်နိုင်ခဲ့ပါတယ်ဝေစာတဲ့9မိနစ်မှာအီဆိုရဲ့ကာဆက်ဆက်အတင်ဥဆောင်ကိုရရှိခဲ့ပြီးနေ ပြစ်ခံကျူးလွန်ခဲ့တဲ့ဆိုပြီးခွင့်ပြုခဲ့ခြင်းမရှိပါဘူး။အဆိုပါအတွင်းကဟာပြစ်ဒဏ်တစ်စုံတရာကျူးလွန်ခဲ့ခြင်းမရှိပေမဲ့ဝင်းလေတိုင်ကခွင့်ပြုခဲ့ခြင်းမရှိရာကြောင့်နှစ်နာသွားခဲ့ရပါသည်။အဆိုပါပွဲစဉ်မှာအီဆိုကကာဆက်ဆက်အတင်းရဲ့ညာဘက်ခြမ်းရှင်းနောက်အလယ်အတက်အစင်းမှန်မှန်ဖြင့်ရှင်းစွမ်းပြကစားသွားခဲ့ပါသည်။ ဝေကစားချိန်28မိနစ်မှာအီဆိုရဲ့ကာဆက်ဆက်အသင်းဥဆောင်ကိုစတင်ရရှိခဲ့ပါတယ်။ဝေကစားချိန်36မိနစ်မှာအန်ကောင်းမန်ရဲ့ပေပုံမှုကနေတဆင့် နဂွန်ရချာစီမာအသင်းခြေပါကိုပြန်လည်ရရှိခဲ့ပါတယ်။ဝေကစားချိန်46မိနစ်မှာဂိုတမရှိတက်နေရာကိုအခွင့်ကောင်းယူပြီးအန်ကောင်းမန်အဝေးကန်ချက်ဖြင့်ဂိုးရရှိရန်ကြိုးစားခဲ့ပေမယ့်ဂိုးပေါက်တက်ခဲ့ခြင်းမရှိပါဘူး။နောက်ပိုင်းဝေကစားချိန်မှာနဂွန်ရချာစီမာအသင်းအနိုင်ကိုတုံးကိုထပ်မံရရှိသွားတာကြောင့် ပွဲအပြီးမှာတော့အောက်ကောင်းမန်ရဲ့နဂုံရချာစီမအတင်ဟာအီဆိုရဲ့ကာဆက်ဆက်အတင်ကို၄ဂိုးတဂိုးဖြင့်အနိုင်ရရှိခဲ့ပါတယ်။ကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။